妈妈回来了，请妈妈念他了，第一件没来，你都来了啊，老师。ဆိုတော့ဘယ်မှမတော့ဖြစ်ဘူးเนาะအိမ်မှာပဲအရင်ရိုးရှင်းလေးနဲ့ဆိုရင်အရင်ပြောဖို့ကောင်းပါပဲခင်ဗျပြောလား